မုံရထောင်မှာအစာငတ်ခံဆန္ဒပြသူ14ဦးကိုထောင်ပြေမှာတည်တံ့ခွဲထားပြီးနောက်ဆက်တွဲသတင်းတွေစုံစမ်းလို့မရသေးဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကပြောပါရယ်အကြီးဦးစီးဌာနညွှန်ချုပ်တဲ့အဖြစ်စစ်ကောင်စီကခန့်အပ်လိုက်တဲ့ဗိုလ်ချုပ်အဆင့်ရှိသူကထောင်တွင်းပြအားပေးတာတွေဇက်တိုက်ပြုတ်လုံနေတယ်လို့ဆိုပါရယ်ဒီသတင်းကိုတော့သုတချန်သာပေးပို့ထားတာပါရှင်စပ်တင်ဘာ10ရက်နေ့မနက်ပိုင်းကမုံရွာအချင်းတောင်မှာမုံရွာတပိတ်ကောင်းဆောင်ကိုဝင်မိုးနိုင်၆ဦးတပိတ်ကောင်းဆောင်ကိုမန်သာတို့ပါဝင်နိုင်ငံရေးအချင်းသား14ယောက်ကအစာငတ်ခံဆန္ဒပြခဲ့ကြတာပါအဲ့ဒီနောက်ပိုင်းမှာသူတို့14ယောက်ကိုထောင်မြင့်အဆောင်တစ်ခုကိုခွဲထားခဲ့ပြီးနောက်ဆက်တွဲသတင်းတွေကိုစုံစမ်းလို့မရသေးဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအချင်းသားများကွန်ရက်ဝင်တယောက်ကပြောပါတယ်အစာငတ်ခံဆန္ဒပြသူတွေထဲကတချို့ကျင်းသားတွေဟာစက်တင်ဘာ17ရက်နေ့မှာရုံးထုတ်ရှိတဲ့အတွက်နောက်ဆက်တွဲအခြေအနေတွေကိုသိနိုင်မှုမျှော်လင့်တယ်လို့ဆိုပါရစေ။တောက်ကြနေမှာလုပ်တယ်ညနေပိုင်းမှာကျွန်တော်သတင်းတည်ရယ်စနေနေ့ကနေ့ရက်ခံသွားတယ်သူတွေကိုအခြားနိုင်ငံကြီးကျင်းသားတွေနဲ့ခွဲထုတ်မှအောင်မြင်မှမှာရှိရတိတဲ့ဆောင်ဆောင်မှာတော်ထားထားတယ်အချင်းတော်ရဲ့မှာရှိရနိုင်ငံကြီးကျင်းသားတွေနဲ့ခံစားဆွဲနေတဲ့အချင်းသားတွေရဲ့ကြားထဲမှာအဆက်အသွယ်ပြတ်သွားအောင်ရဲ့နောက်တစ်ချက်ကနောက်ထပ်ဝင်းရနေတဲ့အစာငတ်ခံဆန္ဒပြနေတဲ့အချင်းသားတွေကိုသူတို့တွေကတွေးခွဲတဲ့သဘောရှိရပေါ့နော်14ဦးကိုတိတဲ့ခေါ်ထုတ်သွားခြင်းအပြင်14ယောက်ရဲ့ကျန်းမာရေးအခြေအနေကိုကျွန်တော်တို့တွေကစိုးရိမ်ရတဲ့အနေအထားမှာရှိတယ်ခင်ဗျာမုံရွာချင်းတောင်မှာစစ်သားရဲမိသက်ထွေအုံနဲ့အချင်းဦးစည်းဝန်ထမ်းတချို့ပါဝင်တဲ့အထူးရှာဖွေရေးအဖွဲ့ကအကြောင်းမဲ့ဝင်ရောက်စစ်ဆေးတာတွေပြုလုပ်ပြီးအချင်းသားတွေရဲ့တကူရည်ပစ္စည်းတွေကိုသိမ်းယူတာ၊ပြင်ပစ်တာ၊ဖျက်ဆီးတာတွေပြုလုပ်ခဲ့တာကြောင့်အစာငတ်ခံဆန္ဒပြဖို့နိုင်ချင်း14ယောက်ကကြိုးစားခဲ့တာဖြစ်တယ်လို့မုံရွာတပိတ်ဦးဆောင်ကော်မတီဝင်တယောက်ကပြောပါတယ်။ပထမဆုံးရမှာညာတော့မဟုတ်ဘူး။ကျွန်တော်ပလင်းသက်သက်ဝင်တယ်လို့သိရတယ်ပေါ့လေ။အချင်းသားတွေအားလုံးရဲ့ပစ္စည်းတွေပေါ့လေ။စောင်းနေ၊ခေါင်းအုပ်နေ၊စာအုပ်တွေ၊ဆင်းဘူးတွေ၊ဆောက်ဆံဘူးတွေအကုန်လုံးသွားဆောင်နေတဲ့ပုံလေးအဲ့ရအကုန်လုံးတင်းသွားပြီးတော့လူတယောက်ကိုဝိတထေကိုတစ်ခုနဲ့ထောင်နှစ်ထည်ကြီးပဲပေးထားတယ်ပေါ့လေအဲ့ဒါကြောင့်ပထမအတုံးအတုံးနေတာ14ယောက်ကအစာငတ်ဆန်ဆန္ဒပြမယ်ပေါ့လေတဲ့တထောင်လုံးကလည်းစီမီဟန်ကပေါ့ထောင်ကျွေးအောင်မစားဘူးကိုကလည်းကိုစားမယ်ဆိုတဲ့အနေအထားမျိုးပေါ့ဇူလိုင်လအတွင်းကအကျဉ်းဥစည်းဌာနကိုညွှန်ကြားရေးမှူးချုပ်အဖြစ်ရောက်လာသူစစ်ကောင်စီတပ်ရှမ်းပြည်တောင်ပိုင်းကျိုင်းတောင်မြို့အခြေဆိုင်အမှတ်3တပ်မတော်တပ်မြင့်လေးကျင့်ရေးတင်းတန်းကြောင်တတက3ကျောင်းအုပ်ကြီးဗိုလ်ချုပ်မျိုးဆွေဟာရာဇူးယူပြီးမကြခင်မှာပဲနိုင်ငံတော်ဝန်အကျဉ်းဆောင်တွေကနိုင်ငံရေးအကျဉ်းသားတွေကိုဖိအားပေးချိန်ချောက်တာတွေဇက်တိုက်ပြုလုပ်ခဲ့တာပါဩဂတ်လထဲမှာခင်ဗျတင်တန်းကျောင်းကဗိုလ်ချုပ်အစင်ရှိတဲ့ဦးမျိုးဆွေဆိုတဲ့သူပေါ့နော်စစ်ကောင်စီကနေမှာအကျဉ်းစီးလက်အောက်မှာရှိတဲ့ကျင်းတော်တွေကိုအုပ်ချုပ်ဖို့အတွက်ပေါ့နော်ညီကြိုင်းမှုချုပ်အနေနဲ့ခန့်အပ်လိုက်တယ်ပေါ့သူကဒီစစ်တပ်ကလာတာဖြစ်တဲ့အတွက်ကကျင်းတော်တွေကိုအခုချိန်မှာသူကစီရင်ပြင်မှတ်တစ်ခုလိုမျိုးအုပ်ချုပ်လာတာစီရင်ပြင်မှတ်တစ်ခုလိုမျိုးဖိနှိပ်လာတာကိုကျွန်တော်တို့အနေနဲ့ကြည့်တာကိုမြင်လာရတယ်စစ်ကောင်စီကနိုင်ငံရေးအကျဉ်းသားတွေနဲ့အပြင်ကမိသားစုတွေကိုစာနာထောက်ထားမှုမရှိဘဲ PRB အကြမ်းဖက်တာတွေဇက်တိုက်ပြုလုပ်ခဲ့တာဖြစ်တဲ့အတွက်လက်ရှိအခြေအနေဟာစိုးရိမ်စရာဖြစ်တယ်လို့မုံရွာနယ်ကနိုင်ငံရေးသမားတယောက်ကပြောပါတယ်။မုံရွာထောင်တွင်းကသူရဲကောင်းတွေကိုပြင်းပြင်းထန်ထန်ဖိနှိပ်လာမှာတော့စိုးရိမ်နေပြ။ဒါကြောင့်ကျွန်တော်တို့မပြတ်ဆောင်ကြည့်ပြီးတော့ဝန်ရံထောက်ခံပေးသွားဖို့ကယခုချိန်မှာအရေးကြီးနေတယ်ဆိုတာလေးကျွန်တော်အနေနဲ့မိမောင်းထိုးပြောကြားချင်ပါတယ်လို့မုံရွာထောင်တွင်းအစာငတ်ခံဆန္ဒပြနေတဲ့နိုင်ချင်းတွေကအကျဉ်းသားတွေရဲ့ပစ္စည်းတွေကိုပြန်ပေးဖို့အပြင်ကပို့တဲ့ထောင်ဝင်စာနဲ့ပါဆယ်တွေကိုအရင်လိုလက်ခံရယူနိုင်မှုအစာငတ်ခံဆန္ဒပြနေတဲ့အကျဉ်းသားတွေရဲ့ကျန်းမာရေးဆိုင်ရာကိစ္စတွေကိုအကျဉ်းဦးစီးကအပြေအဝတောင်းယူဖို့စတဲ့အချက်၃ချက်တောင်းဆိုထားပါတယ်မုံရွာထောင်တွင်းအခြေအနေတွေနဲ့ပတ်သက်ပြီးစက်တင်ဘာ17ရက်နေ့မှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကတံဖြတ်လွှတ်ဓပုံကမ်ပိန်းကိုပြုလုပ်နေပြီးပြည်သူတွေပူးပေါင်းပါဝင်ကြဖို့မြစ်တာရက်ခံထားပါတယ်ကျွန်တော်သုတချန္တာပါ